ရောက်ပါဟာရောက်ပါရောက်ပါဟာရောက်ပါရောက်ပါရောက်ပါငါမှညီမရှိတာတူလို့တီးထားလိုက်ပါလေသူညီမလည်းငါယူမှာဆိုတော့ငါညီမလည်းပေးလိုက်ပါ ငါမှညီမရှိတာဒီကောင်ဘလို့သိတာလဲမသိဘူးအော်ရပါတယ်လေငါလည်းသူညီမယူမှာပဲ ရောက်ပါဘာတော့မလဲတောက်လေအော်တော့မှာရလားအားရတယ်ရောက်ပါနေပါလို့ပါဘာတော့မလဲပြောတော့ကျွန်တော်ကိုတော့မှလိုက်မယ်ရောက်ပါโอเคရောက်ပါအေးစေးရောက်ပါဒီအေးစေးထိုင်ချီယာရောက်ပါစမပြေပြောနော်သွားပြီးတော့လဲပေးမယ်ရောက်ပါနေပါရောက်ပါလေအေးစေးနေပါမလေးရောက်ပါချင်းပဲအေးစေးနေရောက်ပါရှင်းလိုက်မယ်အာရောက်ပါနေပါကျွန်တော်ရှင်းလိုက်ပါမယ်ရောက်ပါရောက်ပါတယ်ရပါတယ်ကျွန်တော်ရှင်းလိုက်မယ်ရောက်ပါတယ်ရောက်ပါတယ်သမီးရောက်ပါချင်းဟာကျွန်တော်ရှင်းပေးပါမယ်ကိစ္စမရှိရပါတယ်ရောက်ပါကျွန်တော်ရှင်းလိုက်ကျွန်တော်ရှင်းပေးပါကျွန်တော်ရှင်းပါရောက်ပါကျွန်တော်ရှင်းလိုက်ရောက်ပါအေးစေးရောက်ပါကျွန်တော်ရှင်းလိုက်ရောက်ပါလေရောက်ပါရှင်းလိုက်ပါရောက်ပါရှင်းလိုက်လေကိုကားထဲမှာခဏစောင့်နေပါလားဘိုးကြီးကိုခဏနှုတ်ဆက်လိုက်ရတယ်အေးစေးပြောလိုက်ခဲ့မယ်နော်โอเคဟောရောက်ပါပြန်သွားဟုတ်တယ်တဲလဲလိုက်ပြန်ရတော့မှာမမီကလေကိုကြီးနဲ့တူပြန်လာလာဖို့မှားထားလို့ဟုတ်လားဘယ်တတ်နိုင်မလဲမမီကပြန်တွေ့ရအောင်နော်ကိုကြီးနဲ့လိုက်ပြန်လိုက်အမမိုးလည်းရွာနေတေချာလည်းကြည့်ဦးစားကြားလားအိမ်ပြန်ရရင်ဖုန်းဆက်ကောင်မလေးလည်းရှောင်းကြည့်နော်အမမကြည့်ပါဘူးတေချာမှာရယ်နော်ပြန်ရအောင်ဖုန်းဆက်အောင်အမဆက်ပါမယ်ဟုတ်ပါလေးရမယ်ဟိုမလေးကိုကလည်းပြန်မလွတ်ချင်ဘူးဟုတ်ပြီပြန်တော့နော်တက်ကြည့်ဆိုင်နော်အမကြည့်ဆိုင်ကိုကြီးကဘာတွေမှလိုက်သေးလဲဂရုစိုက်ပြီးပြန်နဲ့ဘိုးလည်းကားတေချာမှာဒီလိုကြောက်လေရောက်ဝကြီးကသဘောကောင်းသားပဲကြောက်လေရောက်ဝကြီးကသဘောကောင်းသားပဲညီမတို့ကိုနဲ့ထည့်ပြီးလိုက်တဲ့ဂရုစိုက်ပြန်တော့တဲ့အော်ဒီလိုကြတော့လေငါကောက်ပါလေငါ့ကိုဂရုစိုက်ရှာဒီလိုကြတော့လေငါကောက်ပါငါ့ကိုဂရုစိုက်ရှာ